ကျွန်တော်မကွေးဘက်ကလာတာပါနာမည်ကတော့ကြီးလိုင်းထုံးဖြစ်ပါတယ်။နော်ဒီ Fighter Baba Academy ကိုကျွန်တော်တက်တော့ပြန်တွေ့ရှိခဲ့တာပါ။အရင်ကတော့ကျွန်တော်အိမ်မှာအဲ့လိုမျိုးဆိုင်အသေးစားလေးဖွင့်ပြီးတော့တငယ်ချင်းတွေဘာတွေအဲ့လိုမျိုးညှက်ပို့ရတာ။ဘိုက်တွေကိုကျွန်တော်အဓိကလိုချင်တာကတော့ဘိုက်တွေကတင် जा ပို့ချတဲ့ဒီ fake ဘိုင်းတွေအဲ့ဒါပြီးရင်ဘိုက်တွေကစီစီလုံးလုံးချိတာတွေဆက်ဆက်ရအကူကြီးပံ့ပိုးတာတွေကိုအဲ့ဒါအဓိကထားပြီးတော့တင်ယူချင်လို့ဒီဘိုက်တွေကိုရွေးဖြစ်တာပါဒီပိုက်တဲ့ကိုရွေးဖြစ်တာကျွန်တော်တက်ကိုတော်တော်လေးလည်းမှန်ကန်တဲ့ရွေးချယ်မှုဖြစ်ပါတယ်လို့နောက်ထပ်ဒီပညာနဲ့ပတ်သက်ပြီးတော့လေ့လာခြင်းနဲ့တငယ်ချင်းတွေညီတွေညီမတွေအဲ့ဒါမျိုးတွေကိုကျွန်တော်ဒီပိုက်တဲ့ကိုပဲရွေးချယ်ဖို့ကျွန်တော်တိုက်တွန်းချင်ပါတယ်သိတယ်မလား